ပေါ်မှာတော့မြန်တန်းတွေကိုမျောလင့်နေတယ်အဲနောက်ပြီးတော့သူ့ရဲ့အမားတော်မြန်တန်းနဲ့ပုံတော်ကနေပြီးတော့ဝိညာဉ်ရုပ်ယူပြီးတော့အားရနေပြီးတော့မှသူတို့တွေကိုစီကပ်ပြီးတော့မှအမားတော်အလုပ်ကိုအတိအကျလုပ်မယ်အဲအဲ့အစ်စင်းတော့ပြောထားတယ်အမားတော်မြန်တန်းတွေတွေ့ပြီးဆိုတဲ့စကားလုံးတော့မဟုတ်ပါဘူးဂျူနီပါတယ်ဆိုတဲ့စကားလုံးမှရှိတယ်အမားတော်မြန်တန်းတွေဒီနေ့အစီအစဉ်ကငါးနေလုံးလုံးတေချာလေးကိုဘယ်သူပါလဲလို့စောင့်မျှော်ခဲ့ရတယ်မောင်နှံခုနှစ်ပေါ်မနေ့ကပြည့်သွားတာပေါ့အဲ့ပြည့်သွားတဲ့ပွဲအထိမ်းအမှတ်ကိုမူတီပြီးတော့ဆိုင်ရပိုင်ရဖြစ်တဲ့ရက်ခကောမန်ဒတ်ဒဘလူးအစရှိသည့်မင်းလေးပါနတ်ဘလူးလေးပါပေါ့နော်အဲ့တော့မင်းလေးပါနတ်ဘလူးလေးပါကိုအတ်တဲ့ပွဲဖြစ်ပါတယ်ဖြစ်တဲ့ဆိုတာရှားရှမ်းတိုက်ပေါ့နော်သူတို့တွေဆိုလို့ရှိတာရှမ်းတိုက် ชาติไหนก็ปัดเสร็จด้วยจังหวะอำมาตย์เมียนนั้นเนี่ยญาติบาเนาะชาติไหนก็ญาติเออไอ้ญาติฤาเนี่ยอดุต่ายนั้นရှင်นี่อาลงก็ดิเนี่ยอำมาตย์เมียนนั้นเนี่ยคนเดียวปี้ด้วยอัตติปวยบาเออคนเดียวปี้ด้วยอัตติปวยมาบาลงอ่ะเลยสออำมาตย์เนี่ยชื่อหม่อมมาอาลงวิสงค์ปี้วิบปี้ได้ขาจะดิวิสงค์นี้ดิโอต้องขันมาเลยปรมัตถ์อัตถะนะหอบพี่อาลงวิคขึ้นอยู่บา တပည့်တွေကိုကွန်တရာနဲ့မဟုတ်ဘဲနဲ့ပွဲလမ်းသမီးများနဲ့ဆင်ရင်ပြီးတော့ဆက်တပြီးတော့အားလုံးထုံးစံအတိုင်းအစဉ်လာတိုင်းအခုမောင်နှံခေါင်းဘော်ရဲ့ရှမ်းညီပါတွေရဲ့ရှမ်းမျိုးသားတွေရဲ့သူတို့အားလုံးစီမံပြီးတော့အတက်ပွဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒီမောင်နှံခေါင်းဘော်ဆိုတာနဲ့ရှမ်းမောင်နှမတွေဘဝတိုက်ဆက်တွေခုနှစ်ယောက်ပြည့်တဲ့ကိုပထမဆုံးစောင့်လာတာငါနဲ့ ไอ้งานเนี่ยมาตู้โจ้แซ่จองแซ่ดิเนี่ยยောက်ลาไปมั้ยไม่แตกจ๋าตรุมาปาลาได้ไอ้แม็ดดิเนี่ยไก่ไม่ไก่หนีอยู่ဒီမှာရှိတဲ့ไอ้แม็ดကမနှက်ပန်ဆိုလို့ရှိရင်มวยนกองเนี่ยหลุเตี่ยวยောက်ลาเลยมั้ยဒီလိုไอ้แม็ดเป้ทาเป้ทาလို့ရှိလို့ရှိရင်ไอ้มวยนกองเนี่ยหลุเตี่ยวဆိုလို့ရှိရင်ไอ้ตรุมาแล้วยောက်ลาได้หลุอ่ะแล้วตะมี้บาไม่ตาတော့ဆိုလို့ရှိရင်มวยนกองนี่ลาไปว่ะแหละไอ้ไอ้โห
ဖြစ်ပူတယ်အဲ့တူသွားတဲ့ဖြေကသူတို့လက်ခံလိုက်ရတဲ့သဘောပဲရှိတယ်ဟိုဒေဝဘိုင်းဆံရဘိုင်းလည်းပြီးသွားပြီတိုက်ဘိုင်းလည်းပြီးသွားပြီဝိဇ္ဇရိုဘိုင်းလည်းပြီးသွားပြီပြီးသွားတဲ့အတွက်ကြောင့်မလို့သူတို့ကိုပြေဝင်ပြေထွက်နဲ့ပဲစခန်းသိမ်းရမယ်ဆိုတဲ့အဓိပ္ပာယ်ရှိတဲ့ကြောင့်မလို့ခုနှစ်ယောက်ပြေသွားပါပြီအဲ့အတွက်ကြောင့်မလို့ဒီကနေ့အဲ့လိုမျိုးအဲ့အမယ်နေ့လာဒီဖြစ်စီမလာဒီဖြစ်စီ6ယောက်ရှိရင်6ယောက်နဲ့ပဲအမယ်တယောက်လိုတာတော့တတ်မှတ်ချက်ပဲဒါနဲ့ဂမ်ဘီယာပညာသိစမ်းကြတယ်တူနဲ့တူလည်းမသိဘူးတယောက်တယောက်လည်းမသိဘူးတချို့ဆိုအံ့ဩတယ်ကူးလာပြီးကူးဖြစ်သွားတယ်တဲ့အဲ့လိုတော့မှပဲပေါ့နော်ဟိုဝင်းတာအားရနဲ့ခုံပြီးပြောကြတယ်အဲ့တော့ဆိုလိုတာကတော့မနေ့ကတော့ရောက်တယ်ဒီနေ့ဒီပွဲဖြစ်တယ်သူဒီနေ့ဒီပွဲရှိရဆိုတာလည်း तू မသိဘူးဒီဘက်ကလည်းအစီအစဉ်မရှိဘူးအာ तू ဘာလို့မတတ်မဟုတ် तू ကလည်းဒီမှာရှိတယ်လို့မသိဘူးဒါနဲ့ရောက်အောင်လာတဲ့အတွက် तू နဲ့ပတ်ဟိုပါဘောနော်ပတ်သက်ရသက်ဆိုင်ရအားလုံးကတိတိကျကျနဲ့ပြောမှဆိုရင်ဒါပြည်ပြည်နဲ့ပြိတ်လိုက်တာပဲအဲ့တော့ဂန္ဓာရီလောကမှာတော့ဒါပြည့်ပြည့်စုံတယ်လို့ခေါ်ပါတယ်ဘုန်းတော်ခေါ်တဲ့ပေါ်တဲ့ဒီရှမ်းကြီးပါရဘယ်ပတ်သက်အရှမ်းညီမနဲ့မောင်နှံခေါ်တော့ပတ်သက်တယ်ဆိုမောင်နှံခေါ်တော့ဆိုတာတိုက်မောင်နှံခေါ်တော့ရှိပါတယ်အဲ့တော့ဘလူးတိုက်ဖះမှာရှိတဲ့ဖះမှာရှိတဲ့ဆောင်းကြကြအောင်သောပုဂ္ဂိုလ်များမောင်နှမခေါ်တော့မောင်နှံခေါ်တော့တို့ဒီရှမ်းနေတယ်ဘလို့ပတ်သက်ပါလဲဆိုတော့အမတော်မြန်နှန်းတွေကရှမ်းမှာအဲ့အတွက်ကြောင့်မလို့သူနဲ့ပတ်သက်တော်ဆက်ခဲ့တော့သူဤရထလုံးဘေးမှာလိုက်လာတော့သူဤရထလုံးနားမှာအတူနေတော့ပုပ်ကိုပြားရဲ့ပဋ္ဌာန်းဆက်ဖြစ်တဲ့ကြောင့်သူကဒီဘဝမှာလည်းပြန်ပြီးတော့အမတော်မြန်နှန်းနဲ့ဘေးမှာပြန်လာပြီးတော့သူတို့တွေကရှိရမှာပါအတိတ်ပြတော့အဲ့ဒီလိုပဲအမတော်ဒီနေ့ဘုရောဘုရားမြတ်စွာဘုရားအမတော်ဖျားဘူးကြွမယ်အဲ့ဒီကြောင့်လို့အမတော်တို့ရထလုံးပြင်ဆင်ပြီးပါပြီအမတော်သူတို့တွေကပြောတာဟောဒီသမီးတော်တို့ကတော့ရေဘူးရေလန်းနဲ့အကုန်လုံးစီစဉ်ပြီးပါပြီအမတော်သမီးတို့ကတော့အမတော်ရဲ့လုံခြုံရေးအတွက်ကာကွယ်ဖို့အတွက်ကိုသူတို့တွေရှာနေအဲ့တော့တိုင်းပညာရည်ဓာတ်တိုင်းပညာရည်သူတို့တက်ကြတက်ကြအဲ့ဒါကာကွယ်ပေးမယ်ဆိုရထလုံးနဲ့စထွက်ကြထွက်ကြတဲ့အခါကျတော့ရှေ့မှာဟိတ်အလုံးရမလုံးနဲ့မြင်းဆက်ကျူဖမ်းကြိုက်ဖမ်းကြိုက်ပြီးခါကျဓာတ်ရည်နဲ့ချိန်ပြီးတော့အလုံးစင်ကဲအများသိအောင်မင်းသမီးလားအမတန်ချောတာပဲလှတာပဲသူများတွေပြောလာတယ်ငါကြုတ်ကယုံမှုရခုမှပဲတွေ့တော့တယ်အေးအလုံးယူလိုက်လှုပ်ဘာလို့ပဲဘာပြောရလဲအဲ့တော့ယောက်ကမလုပ်လဲဆိုတော့ဓာတ်ရိုက်ထောက်ပြီးတော့အမရောမြန်နေတဲ့ဝိထားတဲ့ဝိစားတွေရောသူတို့မှစင်မြန်းထားတဲ့ဝိစားတွေအကုန်လုံးထက်အဲ့လိုပြောနေုံရှိသေးတယ်တဲလို့ပြောနေုံရှိသေးတယ်အမရောကပြုံးပြီးကြည့်နေချိန်မှာဘာပြုံးတာလဲလို့မေးလိုက်ချိန်မှာနောက်မှာ
对个口毛哩，教育得啦，学习啊，资源教学好了，啊，比来比个表面来来，几来几来个，磨一片，磨一刀哦，然后你比如签约他了，哎，老家来讲，烂片比较，啊，你打的比谁的差比较，是吧？比啊，搞笑，哎，比呢搞笑，第二个他搞比较变土个钱嘛，还有相貌呢，你妈的啊，你比较相当于一边人呢，搞个比较，蒙头来讲。哎呦，都是都是生的木啊！哎啦，哎，怎么不？是啊，现在不就跟我表了啦，是啦，好，好古董的家伙。啊，现在表了什么？阿妈罗家的那边都有上面的，对着阿弟的，哎，屋里其他的就对不了。哎，那个比如偏了来说，阿妈罗面那那边的阿妈，对他比如说这个楼呢好不？对他的这个楼说了没修，对对的都表了没好，阿妈罗面那那边面临的，哎，那比如对也。阿妈罗面那那也帮助阿你比较，婚姻有有比较，阿里阿你比较嘛，都是有时间比较嘛。阿妈罗老过，你家老没？哎哎，先老多表他嘞。阿妈罗面那那对比出来这个老那么好吧？就你话嘞，出来这个老么是嘞？那你给比较伊拉伊米家人伊米家里面，就说阿妈看起来好吧？他就像都是那边个阿妈罗面那那表里话嘞，我还留着。啊，好吧嘞。阿妈罗面那那有苗了嘛？有苗了，没有？现在嘛，谁嘛哦，每个人碰壳，还得要你怎么一步啊？路边嘛是的，毛人他妈的，路边嘛是的，毛人他妈的过的，阿妈罗乱拉一过，阿妈罗路边嘛是的，毛人他妈的单单拉一过，阿妈罗面都阿老婆嘛，没得差一步吧的，阿妈罗，哎对，叫我们拉来家吧罗，对来家吧罗，阿妈罗嘞，过瓦过啥面，所以西门家也欧诺没，当然比我拽。哎，对，叫我们路，阿妈罗叫我爷爷，阿妈罗爷爷嘛撇没，阿妈罗一问你，当着他们来到伢来，骨头当那的多没撇着，对，阿人们也没说撇要，就是没对叫我们路，到伢地的，你伢他应该一包也要，一包没有嘛，是的，毛的那妈的，阿妈罗乱拉一拐，乱拉一阿妈罗拉不下的，阿妈罗没得不阿没有，就是不下的，哎，不能离的伢罗，小你爸比，哎喽。